မင်္ဂလာပါရှင်အာရာနေစစ်အုပ်စုထုတ်ပြန်တဲ့ဥပဒေတွေဟာအာနာရှင်စနစ်ကိုပြန်လည်အသက်တွင်းနေတာဖြစ်တယ်လို့အန်စီအပြည့်ရဖွံ့များကောင်းဆောင်ဖို့ချူကြီးရွတ်စစ်ကပြောပါတယ်ထောင်နဲ့နှစ်ရှိချမှတ်ခံထားရတဲ့ရခိုင်ကခေါင်းဆောင်ဒေါက်တာအေးမောင်နဲ့စာရေးဆရာဝင်းရအောင်တို့ဟာလူငယ်ချမ်းသာခွင့်နဲ့ပြန်လည်လွတ်လာကြပါတယ် တဲ့င်းလွတ်လပ်ခွင့်ကိုပိတ်ပြင်ခြင်းမပြုဖို့မြစ်ကြီးနာမှာထိန်းထိန်းခံထားရပြီးပြန်လည်လွတ်မြောက်လာတဲ့တဲ့င်းထောက်တွေကတောင်းဆိုလိုက်ပါတယ်။အာဏာရှင်စနစ်ကိုပြန်လည်အသက်တွင်းလိုက်တာဖြစ်ပြီးပြည်သူတွေရဲ့လွတ်လပ်မှုကိုကန့်တတ်ချုပ်ချယ်လိုက်ခြင်းဖြစ်တယ်လို့ NCA အပြည့်ရအဖွဲ့ရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ရာယီဥက္ကဋ္ဌဗိုလ်ချုပ်ကြ
dream Josa Kate up to Barry. PBS Dia Yogota Bojuji, USA, a Queen Mingon Jema, to Pamale, Anna Dina Yibo Achini, Topian Gala Dream, Anna Shinsinigo, Tasu Shizime, Kikalane, Million Yidore Udimia, Sit Suyaga, Singer Singer, Topian Badanchia, Pedro Dimuzi Sanomiane, Long Long Yalia Sanjimbi, Anna Shinsinigo, Pele at the Dwine Sawyer Chemiabe Pidelu, Tedrin Popia Kebari. RCSS Nene, Tamroye, Anna, Timugu, Lamakanetra, Nilan Ponsone, Sana Toponi Jare, Diana Pidulu to Day Alone at Du, Mama Mamma Yeti, Abe Talkan Dom of Tede Lule Piovare. Sir Anna, Tainchengo, Malu Lare, Pinene, Tandida, Atidia, Pidu Sana Topomugu, Satai Sudalu, Losan Lakejabi, Eri Sana Topomurigo, Tamrone, Yetapa Windiga, Lilan Pansi Murine, Atsampa, Pioque Murigo, Malosanvo. Bukchaji Yusiga, Tansu Tabare. Shambi Pele to Toy Gonsi, Asi Assassa, the Chataina Lenakai say when I do, the Nangalo Tiket, Takamu Yese Yid Bodu Sacho, and Sima, a Pia Lemma Yitu Rare, a Port of Puerto Bare, a Kut Jimbare, PPSD Siwigo, and Si Lemma Yitu Rare, a Pia Port Gonsandre, Son Solin, the Yakejabare. Nishi Tauna Tamakan Hire, Dada Imone, Saisia, Wihin Ando, Insane Tongani, Lumia Labi Pipare. Kunasa Lizimia, Pitan Sunima, Lunyan Chanta Quene, Lupike, Agenda, Natang Donon Jorema, Druniole, Pawela Kera Pipare, Akulo, Lumia Lare, Dra, a Diamondi, Wandabi, Yakan Bidu Riedra, Gusuan Yaswan Shidumia, a low lobby drama, Lumia Lare, Saisia, Wihin Anga Piobare. ဒီစကားကျွန်တော်ရခိုင်ပြည်သူတပ်ပူစင်ညင်စင်ရှိသမားကျွန်တော်အလုံးလုံးပြီးလောက်ပေါ့ဒီအခုကျွန်တော်ပထမလောက်ခါလေးကျွန်တော်ဖမ်းပြီးရင်ဖမ်းပြီးကလေးကျွန်တော်မှာဇာပိစုကြီးလေးသမိုင်းပြည်တောင်ဝိုင်တခုကတော့ကျွန်တော်ရှုပ်လေးလုံးမလားအရှင်တီကျွန်တော်ဆက်လုတ်ကုန်လောက်တော့ဆိုတော့ကျွန်တော်ကဇာလုတ်ကုန်သိလေးဆိုလုံးလုံးစီကတော့ကျွန်တော်ပရိုဖိုခတ်တည်ရင်ဒါဆိုသုံးနိုင်လောက်ထုတ်
ဒေါက်တာအိမ်မောင်ရဲ့ဇနီးဖြစ်တဲ့တော်မြတ်မြတ်တကတော့ဒေါက်တာအိမ်မောင်အခုလိုလွတ်မြောက်လာတဲ့အပေါ်ပျော်လွန်လို့ဝမ်းနဲ့ဝမ်းသာဖြစ်မိတယ်လို့ပြောပါတယ်။ဒေါက်တာအိမ်မောင်နဲ့စာရေးဆရာဝီဟင်အောင်တို့ဟာပြီးခဲ့တဲ့2018ခုနှစ်ဇန်နဝါရီလ15ရက်နေ့ကယတိတော်မြို့နယ်မှာပြည်လုပ်ခဲ့တဲ့ရခိုင်ပြည်နိုင်ငံတော်အချုပ်အချာအာဏာကျဆုံးခြင်းနေရာ33ကျွမြောက်အထိမ်းမဲ့ဟ
ဒီနေ့ကတော့ဒီနေ့ပြည်သူ့ခေရန်တရားရုံးကနေနိုင်ငံတော်ပုံကမှုပုံမှာတင်းတင်းနဲ့အပါဝင်နိုင်ငံတော်အချင်းညူပြည့်စုံမှုပုံမှာ၅တုံညာ၅ခခွေရုံးနဲ့ထောင်ဒဏ်နှစ်20စီချမှတ်ခံခဲ့ရတာဖြစ်ပါတယ်ဒီသတင်းကိုနရင်ဂျာရာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ် ကစ်ချင်ပြည်နယ်မြစ်ကြီးနားမြို့မှာဆန္ဒပြပီတူတွေဆရာဆရာမတွေနဲ့တည်ထောင်တွေဆက်တိုက်ဖမ်းဆီးခံနေရပြီးကစ်ချင်ငင်းချင်းရဲ့အကျိုးတော်ဆောင်PCG ကညှိနှိုင်းပေးမှုတွေကြောင့်ပြန်လည်လွတ်မြောက်လာခဲ့ကြပါတယ်ဖေဖော်ဝါရီ19ရက်နေ့မှာCDM လှုပ်ရှားမှုမှာပါဝင်တဲ့ဆရာမနှစ်ဦးနဲ့ဆန္ဒပြပီတူ10ဦးကျော်လဲပြန်လည်လွတ်မြောက်လာခဲ့ကြပါတယ် စကိုရနေရပြန်လည်လွတ်မြောက်လာသူတွေကတော့မြစ်ကြီးနာပညာရေးကောလိပ်တွင်ဖမ်းဆီးခံထားရတဲ့ဆရာမနှစ်ဦးနဲ့မြစ်ကြီးနာမြို့ဇေတိဇေနေနဲ့နဂါနဂါဟိုတယ်အနီးမှာဖမ်းဆီးခံခဲ့ရတဲ့ဒေသခံပြည်သူ13ဦးတို့ဖြစ်ကြပါတယ်
Akula Saleyanea, Pansi Kangayare, the Dental Naune, Pidu no Ule, Sangayanea, then let Lumia like a Jabare. The Dental Naugaro, Nijinamu, Mankri Yakoshi, Lisita Apianpu Yoma, Pipuakere, Sana Piawema, the Dent Raju Ya, Pansi Kangaya Champibare. Favala Sashinia, Nijinamu Atakate Janshe, Tindabai Piane Jare, Pidu Rego, Ea Dom Piokimbi, Aninaga Pidu Nau, Pansi Kangayabi, Eri Nemawe, Nijinamu, Shansu Tang Yakwashi, Mali Zandaga, Dangaro Tabagule, Zando Adrins, Dariga, Laya, Pansi Dware, Lukida Kanria, Jobare. You can be there when you tell Unibu, Tama Pansi Kalayara, Dra, Mida Suinriga, so in Nizabare. So in our go bed, really. On Jama Yagaramia, so in upon my hammer, Kobeale, Jama to my own debut, as in a view, what a new Shida Kabubio, so in Yama. When you tell Unibuha, Fifala say any Yasenai, meaning Nese Lama, Dumro Rata Choye, Tapi Pansi Kosan Dorago, Kalayara Pipare. Many a go cosandravi, Pajan cosandra le sura matidalo, Peter ga cosandra gole, matide bulo, mita su in rea, piovare. No, what to mamma see you ma. La cora dacara, la cora, what that was on a petacara, mdiba outro. Hoale, the raw, a vara, or a biori, a lishido, a canal, like a biwa, so we call a bioco. Ea, rolly, the ruma, only a lot by tenetty, a she, the boina, bowinjima. လုံးလုံးကြီးနေရှိနေရတဲ့ဆိုအဲ့အဲ့အဲ့အားလေးရှိရပေါ့သူတို့ပါလာနေဆိုနည်းနည်းတော့ရှိတာပေါ့ကွာမျိုးမှာအမှတ်9ချောင်းနဲ့9ချောင်းတုံးတနကုပဲရှိတာဖြစ်ပေမဲ့ဘယ်တက်ကခေါ်ထားရဲဆိုတာကိုမသိသေးဘူးလို့ဝန်ကြီးချုပ်ဦးညီပူရဲ့ရွေးကောက်ပွဲကိုယ်စားလှယ်ဦးစိုးမင်းအောင်ကပြောပါရယ် ဝန်ကြီးချုပ်ဦးညီပူဟာတမ်တော်ကအာဏာသိမ်းတဲ့နေ့ဖေဖော်ဝါရီလတည့်ရနေ့နောက်တည့်ရမှာလွတ်မြောက်လာခဲ့တာပါအဲ့ဒီနောက်နေအခြေချုပ်ခံရရချိန်မှာအခုလိုထပ်ပြီးဖမ်းဆီးထိန်းသိမ်းတာကိုခံလိုက်ရတာဖြစ်ပါတယ်ဒီတဲ့တင်းကိုနှရင်ကြတာတည်တင်းဌာနကပြေပို့ထားတာဖြစ်ပါတယ်ကျွန်တော်ကိုလူဟုတ်ချုပ်ထားလို့ရပါမယ်စိတ်ဓာတ်ကိုတော့ချုပ်ထားလို့မရဘူး ယုံကြည်ချက်ကိုချုပ်ထားလို့မရဘူးဒါကြောင့်မို့လို့ပြည်သူနဲ့အတူအမြဲထားဝရရှိတယ်ပြည်သူတွေလိုလားတဲ့ဒီမိုကရေစီစနစ်ဒီနိုင်ငံမှာပေါ်ထွန်းရမယ်ပေါ်ပေါက်ရမယ်အာဏာရှင်စနစ်ကြဆုံးရမယ်ဆိုတာကိုယုံကြည်ပြီးသားဒါကြောင့်မို့လို့ ကိုလွတ်လပ်စွာတည်င်းရယူနေတဲ့တည်င်းသမားတွေကိုလွတ်လပ်စွာတည်င်းရယူခွင့်ထုတ်လွှင့်တင်ဆက်ခွင့်တွေပေးဖို့လိုအပ်တယ်လို့မြစ်ကြီးနာမျိုးမှန်ခွင့်ရက်ကွက်ဖြစ်စဉ်အတွင်းတည်င်းယူနေစဉ်အဖမ်းခံထားရတဲ့တည်င်းထောက်တွေကတောင်းဆိုလိုက်ပါတယ်အမေရတင်ဆက်ပေးထားပါတယ်မြစ်ကြီးနာမျိုးမှန်ခွင့်ရက်ကွက်အတွင်းရှိစမှုစုံတဲကမက်ဆစ်တအားဖြန့်ဖြူးရေးရုံအတွင်းလုံခြုံရေးယူထားကြတ
ဒီနေရာမှာဘလောက်အကွာအဝေးကနေနေတရင်ယူပါဆိုပြီးတော့သူတတ်မှတ်ပေးတဲ့မှာတယ်ပြီးလို့ရှိရင်တကယ်လို့အဲ့လိုတတ်မှတ်ပေးဖို့အဆင်မပြေဘူးကျွန်တော်တို့ကဂျားမှာရောက်သွားပြီဆိုလို့ရှိရင်ဒီနေရာနေထွက်ခွာဖို့အတွက်သူတို့အနေနဲ့အချိန်ပေးတဲ့မှာတယ်ဒါမျိုးရုတ်တရက်ကြီးဒီနေရာကိုလာပါဝင်ပြီးတော့အချုပ်ကားထဲတစ်ခါထည့်လိုက်တာတဲ့ဆာလို့ရှိရင်အဲ့လိုမျိုးလောက်တာတော့ပို့ပြီးတော့တင
ไลน์นะโกนอไซมีซีมาตะเด็นทางกาโกไซละเนี่ยอีพีเอ็นตะเด็นทางกาเนี่ยกําเป้กูเวียนโหฮะอยู่ในไลน์ละสลีเนี่ยกาเนี่ยปีนาว 5 ดาบาดิสุทธมันดาที่ไม่แน่ตัวอติมาปิ๊ดเลยแต่ว่าปูเนี่ยอคุณญูไม่ขึ้นได้หรอกเนาะมีเดียเนี่ยจิ้มชื่อได้อันใดแม้เอ่อลุกส่งเนาะปูนี่กองๆเนี่ยสุดแล้วตะโบก่อนเนาะแล้วพี่มาไลฟ์รุ่นพี่มาขึ้นได้คาจ้ะတော့ဘုံชั่วเนี่ยแหละเฉยมาปิ๊ดๆตัวตะชุบแล้วเนี่ยเปลี่ยน
So all like the things are new, they are what I'm going to do. All the Pema, the one that people do with it, Chapiara, Pippa, and the Pema Tarola, Aloha Subi, and the Pippa Bobby, King of Dingo, and the Pippa Tarola, and the Mutiale also, the Pogu, and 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 ကိုနာရီလောက်ပါတော့ဒီတော့အချိန်ကတော့ထန်သွားတယ်ဆိုတော့အပတ်တွေနဲ့ဘုံဘုံဘက်ကျွန်တော်ပြန်တော့ဆောင်ရတာဖြစ်ပါဆက်အနာသိမှုကိုစန့်ကျင်တဲ့မန္တလေးမြို့ကစန္ဒပြပြီးသူတွေကိုအကျန်းဖတ်ဖြိုခွဲမှုမှာလဲစန္ဒပြပွဲမှာတည်င်းရယူနေကြတဲ့တည်င်းသမားတွေကိုရိုက်နှက်တဲ့အခြေအနေတွေအထိရှိလာနေတယ်လို့ဒေတာအခြေစိုက်တည်င်းသမားတွေကပြောပါတယ် တည်င်းရယူပိုင်ခွင့်ဆိုတော့ကျွန်တော်တည်င်းထောက်တိုင်းရဲ့အခွင့်အရေးတစ်ခုဖြစ်တယ်လို့အများပြည်သူကလည်းဒီတည်င်းချက်လက်ရယူပိုင်ခွင့်ပေါ့နော် ဖက်မှာလဲကျွန်တော်ပြည်သူလူထုကလည်းဒီလိုမျိုးနိုင်ငံရေးမသိမငြိမ်ဖြစ်နေတဲ့အချိန်မှာသူတို့အနေနဲ့တည်င်းချက်လက်ရယူပိုင်ခွင့်ကိုလွတ်လပ်လပ်လုပ်ဖို့အတွက်လဲခွင့်ပြုပေးစေချင်ပါတယ်ကချင်ပြည်နယ်၊ကယားပြည်နယ်နဲ့မွန်ပြည်နယ်ဘက်တွေမှာလဲစစ်အာဏာသိမ်းမှုကိုဆန့်ကျင်တဲ့ဆန္ဒထုတ်ဖော်မှုတွေမှာတည်င်းရယူနေကြတဲ့တည်င်းသမားတွေကိုအရောင်းဝင်းတဲ့လူတွေကလိုက်လံစောင့်
or hit change out bureau, pansy ramuris that died Sheila Nibare. Daha, the day and tell that Yayu by Gwen. Pidu go the day and tell that man, tap that by Gwen Rego, social seed up pit at Dua. Look where you chop out Kaniara pitelo, tap ya nijabare. အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပါရှင်လန်းချက်မြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်